င်းမျိုးသားတွေရဲ့ချင်းယိုးရွာခွာတို့ပွဲတော်ကိုဂူလာ29ရက်နေ့ကရန်ကုန်မြို့ရှိမြန်မာနှင်ချင်းခရီးရန်အသင်းချုပ်မှာကျင်းပပြုလုပ်သွားခဲ့ပါတယ်ဒီပွဲကိုဇိုမီမျိုးသားကွန်ကရက်ခေါင်းဆောင်ဦးပူးကြည်ရှင်းထံနဲ့အတူချင်းတိုင်းရင်းသားတွေလည်းတက်ရောက်ခဲ့ကြပါတယ်နေ့လယ်12နာရီမှာစတင်ကျင်းပခဲ့တဲ့ဒီအခမ်းအနားကိုပိုင်းတစ်ပိုင်းခွဲကကျင်းပပြုလုပ်သွားခဲ့တာဖြစ်ပြီးပထမပိုင်းကိုစီစဉ်10ခုနဲ့ကျင်းပပြုလုပ်ခဲ့တာပါခမ်းအနားရဲ့ဒုတိယပိုင်းကိုတော့ရိုးရသချင်းရိုးရအားကစားနဲ့ရိုးရအကများဖြစ်ဖြောပြီးခဲ့ကြပါတယ ဒီခမ်းနားမှာချင်းလူမျိုးတွေရဲ့ယဉ်ကျေးမှုရိုးရဆိုင်ရာစာပေများကိုရောင်းချခဲ့ပြီးတက်ရောက်လာသူများအားရိုးရစားစာများဖြင့်လည်းကျွမ်းဝေးဧည့်ခံခဲ့ပါတယ်ခင်ဗျာ